မင်္ဂလာပါရှင်မန္တလေးကိတ်တက်ကနေနောက်ဆုံးရရှိထားတဲ့ဒရင်သိက်များကိုတင်ဆက်ပေးပါရောင်းမယ်ပထမအဆုံးမင်းအွန်လိုင်းနဲ့ဘိုးချုပ်ကြီးများတေချာပေါက်ဆစ်ရှုံးနေပြီဖြစ်ပြီးအပြစ်မဲ့ပြည်သူနဲ့လူငယ်များကိုဖမ်းဆီးတပ်ဖြတ်မိုက်တဲမနဲ့ရအေအေးဆူးဆူးချုပ်တရိပ်ပြေးတဲ့အကြောင်းကိုတင်ဆက်ပေးပါမယ်အကြမ်းမတ်မင်းအွန်လိုင်းနဲ့ဘိုးချုပ်ကြီးများဆစ်ရှုံးပြီးဆစ်မနိုင်တော့တဲ့အချိန်မှာအပြစ်မဲ့ပြည်သူနဲ့လူငယ်များကိုဖမ်းဆီးတပ်ဖြတ်မိုက်တဲမနဲ့ရအေအေးဆူးဆူးချုပ်ဘိုးချုပ်ထုံးမြတ်နိုင်ကတရိပ်ပြေးလိုက်ပါရယ် AA စီဥစည်းချုပ်ဗိုလ်ချုပ်ထွန်းမြိုင်ကသူ၏ Twitter လူမှုကွန်ရက်မှာတစဉ်ထုတ်ထုတ်တရေပေးလိုက်ခြင်းဖြစ်ပါတယ်။ခမများတို့ရဲ့စစ်ပညာနဲ့調査မှုကိုလေ့လာပါတယ်။ဒါပေမဲ့လူချင်းမင်းတို့ကတေကြပေါရှုံးနေပြီဖြစ်လို့အရှုံးသမားကောင်ပိတ်တော့調査ခြင်းကသာတင်းတို့ရဲ့တခုတည်းသောအကောင်းဆုံးရွေးချယ်စရာဖြစ်ပါလိမ့်မည်ဟု AA စီဥစည်းချုပ်ကရေးသားထားပါတယ်။ ထို့ပြင်တဲ့ချင်းချင်းတိုင်မနိုင်လို့ဘာလက်နက်မှမရှိတဲ့အပြစ်မဲ့ပြည်သူတွေကိုပြတ်မတ်ထားဖန်စီသက်ပြည့်ညလုံးနဲ့ဆက်ပြီးတော့လက်နက်အကူမိုက်တွင်နဲ့နိုင်အောင်မဲဆိုရင်မင်းတို့ရဲ့ဂုံတိုက်ခါကိုထဲ့မစင်းစားရင်တောင်ခမရတို့ရဲ့ရှင်ချန်ခဲ့မဲ့သာသမီမြစ်မြစ်တွေအတွက်တိုက်ခါနေနေခြံထားခဲ့တင်မာတယ်ဟုအေးအေးစူးစူးချုပ်ဗိုလ်ချုပ်ထုံးမြတ်နိုင်ကဆက်လက်တရိပ်ပေးထားပါရဲ့ အကျမ်းဖတ်စစ်ကောင်းစီကလက်ရှိမှာရခိုင်ပြည်နယ်မှာအကြီးအကျယ်စစ်ရှုံးနေခြင်းရခိုင်ပြည်သူများကိုဖမ်းဆီးမှုများ၊လေယာဉ်စီးခီးသည်များကိုဖမ်းဆီးထားခြင်းအဝေးပြေးကားပေါ်မှာရခိုင်သွားမီပြည်သူနဲ့လူငယ်များကိုဖမ်းဆီးစစ်ဆေးခြင်းများဇက်တိုက်လောက်ဆောင်လည်းရှိကြောင်းသိရှိရပါသည် ဆလတ်တဲ့ဆက်ပြီးမဲ့တပြင်ကြောင်းကတော့စစ်ကောင်စီလက်နက်ကြီးပစ်ခတ်မှုလေယာဉ်ဖြင့်ပုံချဲမှုအပါအဝင်ဒရုန်းများဖြင့်မိလောင်ဘုံမှာအုံပြုတ်တိုက်ခိုက်လာမှုကြောင့်ကယင်ပြည်ပြည်နယ်လိုက်ကောမြို့တဝက်ခန့်မှာပျက်စီးသွားကြောင်းမြေပြင်ဒေတာကန်ဒနေရှင်မြင့်တို့ကပြောပါရယ်စစ်ကောင်စီရဲ့ပစ်မအခြေစိုက်ရာပြတဲ့လိုက်ကောမြို့ကိုတိမ်ပိုက်ရင်ကယင်ပြည်တော်လှန်ရေးအင်အားစုများကယမန်နဲ့နိုဝင်မာကလေးကโจပန်းခဲ့ခြင်းဖြစ်ပါရယ် လိုက်ကော်မျိုးရဲ့သုံးပုံနှစ်ပုံခန့်ကိုကရင်ပြည်ပူးပေါင်းတပ်များကတိမ်းချုပ်ထားနိုင်တော့လဲစစ်ကောင်စီအခြေစိုက်ရာနေရာများကိုမူထိုးဖောက်နိုင်ရွတ်နှစ်ဖက်ထိပ်တွေ့မှုများနိုင်ရှင်ရှိနေတယ်လို့ဆိုပါရည်ဟိုတယ်မင်္ဂလာတဝိုက်ကနှစ်ထပ်ဆဲတဝိုက်ကဒေါ်ဦးကောင်ရလက်နဲ့ကြီးလေးရင်မိရှုပ်ပြီးသခိုးတွေကြောင့်ဗမာရရစီယာဖြစ်ရှိတော့ဘူးရှမ်းပိုင်းဒေါ်နုကူလဲလောင်ထားတယ်ကြာထားတာတွေရှိနေပြီဟုလိုက်ကော်မျိုးကန်တရင်ရင်မြက်ကပြောပါရည် ထို့ပြင်လိုက်ကော်မျိုးအတွင်းသို့ပြောင်းဝင်လာတဲ့ကိုပိုင်းပစ္စည်းတွေထုတ်ကြမဲ့ပြည်သူများအနက်မှာပြန်ထွက်လာနိုင်သူများရှိသလိုစိတ်ကောင်းစီကဖန်ဆီးခံရတဲ့ပြည်သူများရှိကြောင်းလည်းလိုက်ကော်စီရဲ့သတင်းရှင်းမြန်ရိုက်ကော်စီရဲ့သတင်းရှင်းမြန်များပေါ်ပြနေတဲ့ကြောင့်フォフォーကရရန်ကတတိပေးထားပါ ware စည်ရေးအရာမရရအောင်နိုင်ရမယ်ပြည်သူလူတို့ရဲ့အသက်အိုးအိမ်စီးစိမ်ငဲ့ကွက်စရာမလိုဘူးဆိုတဲ့ပုံစံမျိုးကိုစိတ်ကောင်းစီကတွလုံနေတာဖြစ်တဲ့ ဒါကလေအခုမှမဟုတ်ပါဘူးအရင်ကတည်းကစစ်ကောင်စီကလုဆောင်နေတာပါပဲဟုတ်ခရီးနေအမျိုးသားများကာကွယ်တဲ့ KNTF တာဝန်ရှိသူကပြောကြားပါရစေစစ်ကောင်စီမှနိုင်စင်လက်နက်ကြီးပြစ်ခတ်ခြင်း drone လေကြောင်းများဖြင့်ဘုံကျဲတိုက်ခိုက်ခြင်းများကိုနိုင်စင်ပြုလုပ်နေခြင်းကြောင့်ပြည်သူများအနေနဲ့라이ကောမျိုးရင်းရှိပြည်သူများနေထိုင်သွားလာရမသိဘူး KNTF ကမကြတိမီရပ်ပန်းကထုတ်ပြန်ခဲ့ပါတယ် ထုပ်ပြင်းပြည်သူများအနေနဲ့နေအိမ်ပြောင်းခြင်းများမပြုလို့ရင်သက်ဆိုင်ရာတာဝန်ရှိသူများထံမှမှန်ကန်သည့်တည်နှက်ချက်လက်များကိုရယူရန်ပြစ္စည်းပြောင်းတဲယူခြင်းများကိုတတ်နိုင်သမျှမပြုလို့ရန်နှင့်လုံခြုံရေးကိုဦးစားပေး၍စစ်ရေးတည်ရှိရန်နှင့်တိုက်တွန်းထားကြောင်းသိရပါသည်ဆက်လက်တည်ဆက်ပေးမယ့်တည်နှက်ကြောင်းကတော့ရံပြဲမျိုးကိုစစ်ကုံလာတဲ့စစ်ကြောင်းကိုတိုက်ခိုက်ခဲ့ကြောင်းအေးအေးထုပ်ပြင်းတဲ့တည်နှက်ကိုတင်ဆက်ပေးပါမယ် တိုက်ပွဲပြင်းထန်နေတဲ့ရန်ပွဲမျိုးကိုလေးချောင်းနဲ့စစ်ကူလာတဲ့စစ်ကောင်စီတပ်စစ်ကြောင်းကို Favori 24ရကဂျားပြက်တိုက်ခိုက်ခဲ့ပြီးအလောင်း60ကျော်နဲ့လက်နက်ခဲရအများအပြားသိမ်းဆီရမိခဲ့တယ်လို့ရခိုင်တပ်တော် AA ကမနေ့ညမှာသတင်းထုတ်ပြန်ခဲ့ပါရယ်အဲ့ဒီစစ်ကြောင်းဟာအနောက်ဘက်တိုင်းစစ်ဌာနချုပ်လက်အောက်က အေရ၀ီတိုင်းကျုံပြောမြို့အခြေစိုက်ခလားရ36တယင်းနဲ့အမ်မြို့အခြေစိုက်ခမရ383တယင်းတို့ဖြစ်ပြီးစစ်ကောင်စီတပ်သား120ယောက်ကိုဆေးရဟန်းရင်၄ဈင်းနဲ့5ချိန်လာရောက်ခြပေးကြတာလို့ဖော်ပြထားပါဗျ။စစ်ကောင်စီတပ်ကလည်းတနေ့လုံးနေပါ၄ဈောင်းနဲ့လာရောက်ပိတ်ခဲ့ခဲတာကြောင့်ရန်မြေဒေသကန်တို့အထိကိုက်တိုက်ဆုံမှုရှိပေမဲ့အသေးစိတ်အခြေအနေကိုစုံစမ်းနေဆဲဖြစ်တယ်လို့သိရပါဗျ။အေအေရဲ့ထုတ်ပြန်ချက်နဲ့ပတ်သက်ပြီးဒီကြောင်အတိပြုနိုင်ခြင်းမရှိသေးဘူးလို့လည်းသိရပါဗျ။ ဒီအပေါ်စိတ်ကောင်းစီဘက်ကလည်းတစုံတရာထုတ်ပြန်ထားတာမရှိသလိုစိတ်ကောင်းစီရဲ့ဇက္ခိုင်ပြည်နယ်ပြောခွင့်ရပြည်နယ်ဥပဒေချုပ်ဦးလသိန်းကိုတယ်လီဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့လည်းဖုန်းမကင်ပါဘူးရန်ပြည့်မြို့မှာစိတ်ကောင်းစီတက်နယ်ဇက္ခိုင်တက်တော်အေအေးတို့ပြီးခဲ့တဲ့ဒီဇင်ဘာလတိုက်ပွဲကစပြီးပြင်းထန်နေကြတာပါတိန်တောင်ကုန်းဖုရားမှရှိတဲ့စိတ်ကောင်းစီတက်စကန်ကိုအေအေးကထုတ်စစ်စင်တိုက်ခိုက်နေပြီးစိတ်ကောင်းစီတက်ကလည်းဇက္ခမ်းမကြဖို့ကြီးရီလေးပူပေါင်းကာကွယ်နေတယ်လို့သိရပါတယ် ရန်ပင်းမြို့မှာစိတ်ကောင်စီရဲ့လေချောင်းပစ်ခတ်မှုကြောင့်ဒီနေ့အချိန်အထိနေအိမ်200ကျော်ပျက်စီးသွားပြီဖြစ်တယ်လို့ရန်ပင်းမြို့ကန်တထောင်ကျော်လဲတိုက်ပွဲဆော့ဖြစ်တဲ့ဒီဇင်ဘာကစပြီးဘေးလွရာကိုထွက်ပြေးနေရဆဲဖြစ်တယ်လို့သိရပါဗျာ။ဆက်လက်တည်ဆက်ပေးမယ့်သတင်းကြောင်းကတော့ရန်ကုန်တွင်ခရီးသည်တင်ကား30ပုံမှန်ဖန်စီသွားသောရခိုင်ပြည်သူများတင်းလာရောက်စုံစမ်းသူများကိုဖန်စီမီဟုစစ်တပ်ကချင်းချောက်တဲ့တဲ့တင်းကိုတင်ဆက်ပေးပါမယ်။ ရခိုင်တို့သွားမီခီးတဲ့ကျင့်ကသုံးစီပေါ်မှာဖန်စီသွားတဲ့ရခိုင်ပြည်သူများတရင်လာရောက်စုံစမ်းသူများကိုဖန်စီမိဟုစစ်တပ်ကချင်းချောက်ကြောင့်ရွှေပြည်သားတက်မှတွားရောက်စုံစမ်းခဲ့သူမိသားစုဝင်တအူကပြောဆိုပါရယ် February 20ရက်နေ့မနက်9:00အချိန်ရန်ကုန်အောင်မင်္ဂလာအဝေးပြေးကွင်းမှာရခိုင်ဘက်တို့ဦးတီထွက်ခွာလာတဲ့အောင်စစ်ခိုင်ခီးတဲ့ကျင့်ကနေစီအပါဝေရခိုင်တို့ပြေးဆွဲနေတဲ့ခီးတဲ့ကျင့်က တုံးစီကိုစစ်တပ်ကဖမ်းဆီးခဲ့ကြအောင်ရင်းနောက်ခီးတဲ့တင့်ကတုံးစီကိုတက်သေးတို့မောင်းခိုင်းပြီးခီးတဲ့တင့်ကပေါ်မှာပြည်သူမျိုးကိုဖမ်းဆီးခဲ့ခြင်းဖြစ်သောခုနှစ်ရဲ့ जाति အသည့်ပြတ်မလို့သေးကြောင်သိရပါဗယ်ရွှေပီတာခွေမရောက်ခင်ကံတရားမှတ်တိုင်းရှိကတက်သေးကိုကားတွေဝင်းသွားတယ်ဆိုလို့အဲ့ဒီတက်ကိတ်အဝမှာတွားမိတာဘာတွေလာမေးနေတာလဲဖမ်းပစ်လိုက်မယ်ပြီးရင်တင်းထဏာတွေလျှောက်ပြောမင်းဖမ်းခံထားရတဲ့သူတွေအကုန်တတ်မယ်ဟု ဖန်ကန်ထားရတဲ့သူတွေအကုန်တတ်မယ်။နောက်လာမမေးနဲ့ဒီမှာမရှိဘူးဆိုပြီးပြောလွတ်တဲ့ဟုမိသားစုဝင်တဦးကပြောဆိုပါရတယ်။ဘီဖိုင်လာ29ရည်နှစ်မနက်ပိုင်းမှာဖန်စီခရရသူအမျိုးသားတချို့ရဲ့မိသားစုဝင်များကအောင်းစစ်ခိုင်ကားခေကိုတွားရောက်ဆုံစမ်းရာစစ်တက်ကစစ်သေးတရားရှိသည်ဟုဖန်စီထားသည်ဟုသိရှိရသဖြင့်ပြန်လည်ပြောဆိုကြောင်းရွှေပြည်သားစစ်တက်ထဲသို့လိုက်သွားတော့အခါတစုံတရာတုံ့ပြန်ပြောဆိုခြင်းမရှိကြောင်းသိရှိရပါသည်။ သတင် Point းဌာနကစစ်တပ်ဒရင်ရည်မြစ်တချို့ကိုဆက်သွေးမင်းမြတ်ရမရခိုင်တို့ပြန်ကြမည်သူများကိုစစ်တပ်ကဖန်ဆင်းဆစ်ဆဲမှုများလှောက်ဆောင်ရန်ညွန့်ချမှုများရှိနေသီမှာမှန်ကန်ကြောင်းရခိုင်တို့ပြန်၍အေအေးနဲ့ပူပေါင်းကစစ်တပ်ကိုပြန်လည်တိုက်ခိုက်မှုစုံရင်၍ဖြစ်ကြောင်းထို့ပြင်အေအေးကဖိတ်ခေါ်ထားမှုကြောင့်ရခိုင်တိုင်းသားလူငယ်များရခိုင်တို့ပြန်၍စစ်တပ်ကိုတိုက်ခိုက်မှုများမှာပူပေါင်းပါဝင်မှုကိုတားဆီးရန်ဖြစ်ကြောင်းသိရှိရပါသည် ဖန်စီကန်ရအတူအများဆုံးမှာအသက်၁၈နှစ်မှအသက်၂၅နှစ်တွင်လူငယ်များဖြစ်ကြပြီးတောင်ကုတ်မြေပုံမင်းပြားများဦးကြောက်တော့စရည်မျိုးများမှဖြစ်ပြီးအမျိုးသားအများဆုံးပါဝင်ကြုံစုံစမ်းသိရှိရပါတယ်။အဆိုပါဖန်စီကန်ဆိုင်ရင်တရာကျော်တွေက၁၄ဦးဆိုင်ရင်ကိုနာမည်ရင်းတကွရရှိထားပြီး၎င်းတို့မှာမြေပုံမြုပ်နယ်ရောချောင်းရွာချေးရွာမှလူငယ်များဖြစ်တယ်လို့သိရပါတယ်။၎င်းတို့မှာရဲဝင်းလိုင်ဖြိုးထုဆဲဘူစော်ဟိဥဝင်ကျော်စုလင်းရွှေစုံမြင့်အောင်အေးချန်းတင်အေးဆွေ ချိုချိုတမ်းမိုးထက်သူချက်စန်းခင်ဖြူဖြူဆိုအေးတီရာခင်တန်းွယ်တို့ဖြစ်ပြီးအသက်23နှစ်ဝေးလူငယ်များဖြစ်ကြသောရင်းဝင်းနိုင်ရဲ့ဖခင်ဦးပါတိန်ကပြောပါရစေ နေစည်ရနေကနေစိတ်ကောင်းစီကဖမ်းသွားတာအခုထိအဆက်အသွယ်မရဘူးဘာကူဖုန်းဆက်ရင်လည်းဖုန်းကဝင်နေမကြိုင်ဘူးဘာရည်ဖြစ်နေလဲဘာကြောင့်ဖမ်းသွားရေဆိုတာမသိရဘူးကျွန်တော်တို့စုံစမ်းရသလိုလှိုင်းသားရတက်မငါမခလေးတွေကိုထိမ့်သိမ်းထားတယ်လို့သိရပါတယ်ခလေးတွေနဲ့ဇကားပြောနိုင်ဖို့ကျွန်တော်တို့အစွမ်းကုန်ကြိုးစားနေပါတယ်ဟုဆိုပါတယ်စိတ်ကောင်းစီတက်ဖွဲ့ဝင်များမှဖမ်းစီစဉ်မှာကားသုံးစီးကိုတခါတည်းတက်တဲ့သူခေါ်ယူသွားခြင်းဖြစ်ပြီးအစူပါခီးတဲ့ရခိုင်တိုင်းရင်းသားတရာကျော်ကိုရန်ကုန်တိုင်းနိုင်ငံသားမျိုးနဲ့တက်မငါမထိမ့်သိမ်းစီစေးလေး ရှိကြောင်းသိရပါဗန်းစိထိန်ထိန်ခံရသူများရဲ့မိသားစုဝင်များမှာအာနာသိကောင်စီမှအဆက်အသွယ်လုံးလာမိကိုစောင့်ဆိုင်နေကြခြင်းဖြစ်ပြီးငွေကြေးဖြင့်ပြန်လဲရွေးပါဆိုလျင်လည်းငွေကြေးပေးမည်ဟုမြေပုံမျိုးနဲ့ရောင်းချောင်းကြော်မှမိသားစုဝင်များကပြောပါရယ်အခုစစ်ကောင်စီတပ်ဖွဲ့ဝင်များဖန်စီထားသောတရားကြောမှနိုင်ငံရေးနဲ့ဆက်ဆက်ဆောင်ရွက်သူတိရောက်မှပါဝင်ခြင်းမရှိဘဲအများစုကရန်ကုန်မှအလုံးလောက်ကင်နေကြတဲ့လူငယ်များဖြစ်ကြောင်းသိရပါ ချင်းပြင်း February 22ရက်နေ့ညကလည်းရက်ခိုင်ကိုပြန်တိလူ20ကြောင်းဘကိုးတိုင်းပြည်မျိုးရှိတဲကိုကန်တစ်ခုမှာညအိမ်နေစဉ်စိတ်ကောင်းစီတက်သားများရဲ့ဖက်စီချင်းကိုခံလိုက်ရပြီးယခုအချိန်ထိမိသားစုဝင်များနဲ့အဆက်အသွယ်မရသေးကြောင်းသိရပါဗါးနာသိစိတ်ကောင်းစီဟာရန်ကုန်မှာရှိနေတဲ့ရက်ခိုင်တိုင်းသားလူငယ်များကိုအထိက UD ဖက်စီလေးရရှိပြီးရန်ကုန်လေးစိတ်မှာလည်းရက်ခိုင်ပြန်ကြမယ်အသက်16နှစ်နဲ့အသက်35နှစ်အတွင်းရှိရက်ခိုင်လူငယ်များကိုတောင်းလာခွင့်ပိတ်ပေနေကြောင်း